နယ်စပ်မြို့ဖြစ်တဲ့မူဆယ်မြို့အဝင်အီရှာဝေါ်တူဂိမ်းမှာဒီကနေ့ညပိုင်းကပေါက်ကွဲမှုဖြစ်ခဲ့တယ်လို့စမ်းပြည့်နယ်အစိုးရအဖွဲ့ဝင်စီမံဘဏ္ဍာဝန်ကြီးဦးစိုးညွန့်လွင်ကသူ့ရဲ့ Facebook မှာရေးသားထားပါတယ်ဝန်ကြီးကတော့အတန်ပိုင်းပေါက်ကွဲမှုဖြစ်ပြီးမန်းယူ105မိုင်ဘက်ကနေမူဆယ်မြို့ဘက်စီမောင်းနှင်လာတဲ့ဆိုင်ကယ်ဟာမြို့အဝင်တူဂိမ်းအရောက်မှာဆိုင်ကယ်ဝင်လန်းအတိုင်းဝင်လာပြီးကတ်တားဘော်ကိုအတန်ပိုင်းပြစ်ချကမူဆယ်ဘက်ကိုထွက်ပြေးသွားတာကိုစုံစမ်းသိရတဲ့အကြောင်းရေးသားထားပါတယ်မူဆယ်မြို့နယ်အုပ်ချုပ်ရေးမှူးဦးသူရေကလည်းပေါက်ကွဲမှုဖြစ်စဉ်နဲ့ပတ်သက်ပြီးအခုလိုပြောပါတယ်ရှင်းနိုင်ွယ်ကဖြစ်တာဘုံကလုံးမယ်ဆိုင်ငယ်နဲ့လာပြီးတော့မှအဲပြစ်ချပြီးတော့မှဆိုင်ငယ်ဘောနဲ့ပြစ်ချတယ်ပြစ်ချပြီးတော့ဆိုင်ငယ်မောင်းထွက်သွားထွက်သွားတဲ့ခဏမျိုးရမှုမိုင်းလို့ခေါ်တာပေါ့အတန်မိုင်းလို့လည်းထင်ရပြရတဲ့ဘုံနဲ့မှရမှုလို့ခေါ်ပြုံးနဲ့ထည့်ပြီးခွဲတဲ့သဘောမျိုးလို့ရှိတယ်ဒါပေမဲ့မိုင်းလို့ဆိုတော့အတန်မိုင်းသဘောမျိုးပေါ့သူကတိုးကြီးကပြင်းနာမှာကတားရှိတယ်အဲကတားပေါ်ပြစ်ချတာအဲကတားပေါ်မှာခွဲတာခွဲတော့အဲမှာဂျန်နဲ့သူ့ရဲ့တုံ့ပြန်မှုနဲ့ဂျန်နဲ့မှန်နေပါပြီအကုန်ခွဲကုန်တာမှန်လို့မျက်နှာချက်တို့တက်ကတော့အဲ့လိုပြောတယ်တယောက်ကတော့ဒီမှန်သားလေးနဲ့နှာခေါင်းသားမှာပုံပယ်တာတော့ပါပဲအန္တရာယ်လည်းမရှိဘူးချစ်ရတော့ပဲအတော့ကထိတာပောက်ကွဲမှုကြောင့်လူထိခိုက်ဒဏ်ရာမှုမရှိပေမဲ့တိုးဂိတ်ကောင်တာ၃ခုပျက်စီးပြီးတိုးဂိတ်မျက်နှာချက်ပျက်စီးကာလတန်ဖိုးကျဆယ်သိန်းလောက်ဆုံးဆုံးသွားတယ်လို့သိရပါဗျ